ဒီတပတ်ဘာသာရေးမေးဖြေကဏ္ဍမှာတခင်ခရစ်တော်ဖျားရှင်ဟာကက်သလစ်သာသနာကိုအဖွဲ့အစည်းတစ်ခုအဖြစ်တည်ထောင်ခဲ့ပါသလားရှင်းပြပေးပါဘာသာရေးမေးဖြေကဏ္ဍကိုနားတော်တာဆင်နေကြသောအာဗီယေတော်တာရှင်များအားလုံးအတွက်ဖာသာဂျွန်ဆိုတင်ကဖြေကြားပေးလိုက်ပါတယ်ကက်သလစ်သာသနာတော်ကိုကြည်ရင် ကလေးကြီးနဲ့လေဒီနှမျိုးတွေ့ရပါတယ်ကလေးကြီးတဲမှာယဟန်မင်းကြီးဆရာတော်ကြီးများယဟန်ဖုန်းတော်ကြီးများနဲ့ဥပဇင်းကြီးများပါဝင်ပါတယ်လေဒီတဲမှာတော့ကျန်တဲ့သူတွေအလုံးပါဝင်ပါတယ်ခရစ်တော်ရဲ့အသင်းတော်ကအင်စတီကျူရှင်နယ်ဖြစ်ပါတယ်ဆိုလိုတာကခရစ်တော်ဖျားရှင်ဟာကက်သလစ်သာသနာတော်ကိုအဖွဲ့အစည်းတစ်ခုအဖြစ်တည်ထောင်ခဲ့ပါတယ် Catholic Dadanaro ha charismatic le pibare. Protestant regaro. The King Crito ye Dadanaro ga institutional pite sura lemakan jababu. Genodu Catholic Crian regaro. The King Crito piashin ye Dadanaro ga institutional pite sura yonji lekan jabade. The kanga genoga kalitiago minchi ye balung malelu miro. သူကပုတ်ယဟန်မင်းကြီးလောက်မှလို့ဖြေကြားခဲ့ပါတယ်ပုတ်ယဟန်မင်းကြီးဆိုတာကိုကလှုပ်ချင်တိုင်းလှုပ်လို့မရပါဘူးဖခင်ကအလိုရှိမှဖြစ်ပါတယ် Holy Father is a successor of St. Peter Lumen Gentium number 19 ပုတ်ယဟန်မင်းကြီးအရှင်သူမြတ်ကရှင်ပေထရုရဲ့အယိုက်အရာကိုစက္ခံတဲ့သူဖြစ်ပါတယ် တခင်ခရစ်တော်ကိုရှေ့မှာထားပြီးသူတို့တဲကဘယ်သူကအကြီးအကဲဖြစ်မလဲဆိုပြီးတမန်တော်ကြီးစနပါညှင်းခုန်ခဲ့ကြပါတယ်အကောင်းဘက်ကကြည့်ရင်တော့အဲ့ဒီလိုညှင်းခုန်ခဲ့လို့ခရစ်တော်ဖျားရှင်ကသူတို့ကိုရှင်းပြခဲ့ပါတယ်တခင်ခရစ်တော်ဖျားရှင်ကငါဒီလောကကိုကြွလာတာစေခိုင်းဖို့မဟုတ်ဘူးအစေခံဖို့ဖြစ်တယ်လို့မိန့်ဆိုခဲ့ပါတယ် အကြီးကဲဖြစ်ခြင်းတဲ့သူကလူအလုံးရဲ့အစေခံဖြစ်ရမယ်။ဒါကြောင့်ပုယံမင်းကြီးအရှင်သူမြတ်ရဲ့ဂုံပုတ်ကဆယ်ဗူစ ဆယ်ဗောရုံ servant of servants အစေခံအလုံးရဲ့အစေခံဖြစ်ပါတယ်။ရှင်ပေထရုကကက်သလစ်သာသနာရဲ့ခေါင်းဆောင်ဖြစ်လာတာကဥပရိယုတ်ကောင်းလို့မဟုတ်ပါဘူး။တော်လို့တတ်လို့လည်းမဟုတ်ပါဘူး။အဲ့ဒါဆို ပါလို့လေအဖြေကတော့သခင်ခရစ်တော်ဖျားရှင်ကအလိုရှိလို့သခင်ခရစ်တော်ဖျားရှင်ကခန့်အပ်လို့ပဲဖြစ်ပါတယ်သခင်ခရစ်တော်ဖျားရှင်ကစီမုန်ကိုသင်အားငါဆိုသည်မှာသင်သည်ပေထရုဖြစ်၏ဤကြောက်ပေါ်တွင်ငါ၏သာသနာတော်ကိုငါတည်ဆောက်မည်ထိုသာသနာတော်ကိုငရဲတကားတို့သည်မအောင်နိုင်ရာကောင်းငင်နိုင်ငံတော်၏တော့ကိုလေ သင်အားငါပေးမည်။ကမ္ဘာမြေပေါ်တွင်သင်ချီနှောင်သမျှသည်ကောင်းငင်ဘုံ၌ချီနှောင်လျက်ရှိလိမ့်မည်။ကမ္ဘာမြေပေါ်တွင်သင်ဖြေလွတ်သမျှသည်လည်းကောင်းငင်ဘုံ၌ဖြေလွတ်လျက်ရှိလိမ့်မည်လို့မိန့်တော်မူပါတယ်။ဘယ်သူအကြီးအကဲဖြစ်မလဲဆိုပြီးညှင်းခုန်ကြတော့ကိုယ်တိုင်ပါဝင်ခဲ့တဲ့တမန်တော်ကြီးမာတေဥကသခင်ခရစ်တော်ကိုယ်တိုင် ရှင်ပေထရုကိုကက်သလစ်သာသနာတော်ရဲ့ခေါင်းဆောင်အဖြစ်ခန့်အပ်ခဲ့တယ်ဆိုတာဖော်ပြခဲ့ပါတယ်။တမဟောင်းကပရောဖက်တွေမရရှိခဲ့တဲ့ဒါဝင်ဝတ္တရားကိုရှင်ပေထရုကခရစ်တော်စီကားတည်းလက်ခံရယူခြင်းဖြစ်ပါတယ်။ရှင်မာတေဥ၊ရှင်မာရကု၊ရှင်လူကာကျမ်း၃ဆောင်ကစီမုန်ဆိုတဲ့နာမည်ကနေပေထရုဆိုတဲ့နာမည်ကို သခင်ခရစ်တော်ဖျားရှင်ကပြောင်းလဲပေးလိုက်တယ်ဆိုတာကိုဖော်ပြထားပါတယ်။သခင်ခရစ်တော်ဖျားရှင်ကနာမည်ပြောင်းတာအလကားမဟုတ်ပါဘူး။နာမည်ပြောင်းခြင်းတဲ့အတူဒါဝင်ပေးအပ်ခြင်းဖြစ်ပါတယ်။ရှင်ပေထရုကိုသခင်ခရစ်တော်ဖျားရှင်ကကက်သလစ်သာသနာတော်ရဲ့ခေါင်းဆောင်ခန့်အပ်လိုက်ခြင်းဖြစ်ပါတယ်။လူမင်ဂျန်စီယုံ Number 19. ရှင်ပေထရုဟာအသင်းတော်ရဲ့တောင်းကျုပ်ကြောင့်ဖြစ်လာပါတယ်။ဒါကြောင့်ခရစ်တော်က
Taigo saudo duro, petado chaudi, adika chadi, downjo chau, pilebi. Ye moody, Taura pia the king, pura mudo, a mu piwi. Naru miamau night, Amboya pilebi hudo, Janzagago, Tinu, Mapa puja the lolo, so gay bare. Gangin bo night legong, Gavam ye jeep on night legong, see him by ngwe, ana shit miado go, na ah. Be a talia, she delu, the king crit or piashinga, so bare. Daja, the king crit or piashinga, be trugo, gong in nanga yet togo, be a chin, pibare. Shin be truha, the mandoji sana baye, gong song, pidalu, the king crit or piashin yet dore pide, genoru along yet, gong song le, pibare. The king crit or piashinga, Mogong game, matejwa gima. Nagu, chitalalu. Petrugu, tongji, mige bare. Petruga le, tongjin zalo, chipare lu, piamchi ge bare. Tongjin zalombe, the king grid or piashinga. Dingagu chi, nga dorigu, tainting song shao lo sobi. Dore pide, shenoru ye, dore api. Petrugu, ka a taragu. A debut, big a bare. The king crit or piashin ha. Be true go. Catholic dadna roye. Gons on a pit. A low sheep ye. Cut a caddy a duet. Shin be true gale. Pentecost, pony ma. Dan shin no winning or piago. Can you be? Catholic dadna roye. Gons on a pinne. The yawin. Sardin. Low song gay bare. Theologian to upide. Jean Galotga. Petrugu, the king crit or piashin, piogere, zagarigu, beduma, lilu shulu, mayabu, eri zagarigu, the king crit or piashinga, petrugu de gay piogedlu, petruha, crit or alo shipi, ka a kelu, gathli dadanaroye, patama uzo, gonsong pide sura, tamaima, beduma, nyimbelu, mayababu. Boyaminji, a shindu miaha. Be true ye, a ya iago. Sakandu pillu. Gadli dadana ye. Gonsong, a sema, pibare. Bishops are successors of the apostles. Lumen Gentium, number 20. Siaroji miaha. Tamandoji mia ye. A ya iago. Sakande, dumia, pibare. Yana, Shin Augustinga. For you, I am a bishop. With you, I am a Christian. Tino adwe, ngaha siaroji pibi. Tino ne du, ngaha kriyan tiyao pide. Tino adwe, ngaha siaroji pide sure ayaga. Ngagu ton lo sebi. Tino ne du, ngaha kriyan tiyao pide sure ayaga. Ngagu nitemu pide lu subare. Yana shi Augustinga, siaroji dabaye tawin wudiaga. Chile de Surago, Taupia Jin, Pipare. The King Crit of Piashinha, Jora Mima, Yoa Baptistae, Lekani, Sejo Jin Kambirane, Gong in Nanga, Yalu Nibi. Now that done we got Yaja Lo so be, they are Dina, Satin, Hoja Gevare. Ditiaha, Lu Alo Adwe Pidalu. Ditiago Jabi, Lure Miaji. The king crit or piashin yet no go, like a jabare. Davi me, the king crit or piashinga, do a lo shide, the mandoji sanabagu, go die, yueche gebare. Di the mandoji sanabaha, to ruye, mitazu dwe, at that muiwanjang a lo dwe go, sumpi kebi. The king crit or piashin yet no go, like pone. The chema, ewingilit yago, lumio de garuta. Toyao hojabu, pibare. The king crit or piashinga. Ditamando ji sanabagu. A lo shide a jangado. Do ye, tadanado. Kava gondi dai au, di dambi. Do ye, mission pide. Get in jin longangu. Kava gondi dai au. Sale, lo song toajabu, pibare. The king crit or piashinga. Jaha, profane, bayinle. Pibare. Daja, the king crit or piashinga.
သူ့ ရဲ့ threefold office ဖြစ်တဲ့ priestly office, prophetic office နဲ့ kingly office တွေကို တမန်တော်ကြီး 12 ပါးကို လွှဲအပ်ပေးခဲ့ပါတယ် ခမီးတော်က ငါ့ကို ဆေးလွတ်တယ်လို့ တင်တို့ကို ငါ ဆေးလွတ်တယ်လို့ ဆိုခဲ့ပါတယ် priestly office ဆိုတာ တမန်တော်ကြီးများဟာ ဆုတောင်းခြင်း ဝတ်ပြုကိုးကွယ်ခြင်း ရစ်ပူဇော်ခြင်း sacramentuများပေးခြင်း ဖျားရဲ့ကောင်းကြီးများပေးခြင်းတို့ဖြင့် ကျွန်ုပ်တို့ကို တန်ရှင်းစေဖို့ဖြစ်ပါတယ် prophetic office ဆိုတာ တမန်တော်ကြီးများဟာ သခင်ခရစ်တော်ဖျားရှင်ရဲ့တရားတော်ကို တစ္ဆာရှိရှိ မမှန်ကန်ကန် တိတိကျကျ ကျွန်တော်တို့ကို သိရှိနားလည်အောင် ဟောကြား တင်ကြားပေးဖို့ဖြစ်ပါတယ် kingly office ဆိုတာ တမန်တော်ကြီးများဟာ သခင်ခရစ်တော်ဖျားရှင်ရဲ့သာသနာတော်ကြီး စီလုံးမှုရှိရန် ကျွန်ုပ်တို့ကို အစီခံကြဖို့ဖြစ်ပါတယ် သခင်ခရစ်တော်ဖျားရှင်ရဲ့တရားမှာ to govern is to serve အုပ်ချုပ်ခြင်းဆိုတာ အစီခံခြင်းဖြစ်ပါတယ် ကက်သလစ်သာသနာတော်စီလုံးမှုရှိခြင်းဟာ အစီခံခြင်းရဲ့ပန်းတိုင်ဖြစ်ပါတယ် ကမောက်ကမဖြစ်တဲ့ ဇောက်ထိုးမိုးပြန်ဖြစ်တဲ့ သာသနာတော်မျိုး သခင်ခရစ်တော်ဖျားရှင်ကမလိုလားတာသိကြပါတယ် တမန်တော်ကြီး 12 ပါးဟာ သခင်ခရစ်တော်စီကနေ ဒီ office 3 ခုကိုတိုက်ရိုက်ရရှိခဲ့ကြပါတယ် ဒီ office 3 ခုနဲ့အတူ office နဲ့သက်ဆိုင်တဲ့လုပ်ပိုင်ခွင့်အာဏာကိုရရှိခဲ့ကြပါတယ် ဆရာတော်ကြီးများဟာ တမန်တော်ကြီးများရဲ့ အယက်အရာကိုဆက်ခံတဲ့သူများဖြစ်လို့ ဒီ office 3 ခုနဲ့လုပ်ပိုင်ခွင့်အာဏာကိုရရှိကြသူများဖြစ်ပါတယ် ဆရာတော်ကြီးများဟာ သခင်ခရစ်တော်ဖျားရှင်ရဲ့သာသနာတော်ကိုကမ္ဘာကုန်တိုင်အောင်တည်တံ့စေဖို့နဲ့ သခင်ခရစ်တော်ဖျားရှင်ရဲ့မစ်ရှင်ဖြစ်တဲ့ ကယ်တင်ခြင်းလုပ်ငန်းကိုကမ္ဘာကုန်တိုင်အောင်ဆက်လက်လှုပ်ဆောင်ကြဖို့ တခင်ခရစ်တော်ဖျားရှင်ရဲ့ဒါဝင်ပေးအပ်ခြင်းခံရတဲ့သူများဖြစ်ပါတယ်။ဒါကြောင့်ဇာတော်ကြီးများဟာပုံရံမင်းကြီးအရှင်သူမြတ်နဲ့လက်တွဲပြီးမိမိနေထိုင်တဲ့သာသနာမှာဒါဝင်ရှိတယ်လို့ကမ္ဘာတဝန်းလုံးမှာရှိတဲ့သာသနာတော်ကြီးအတွက်လဲဒါဝင်ရှိကြပါတယ်။ဒါကိုလူမင်းကျန်စီယုံနံပါတ် 23မှာဆက်ရန်ရှိသေးတယ်ဆိုတာပြောကြရင်ဒီတစ်ပတ်အတွက်ဒီလောက်နဲ့ပဲရပ်နာလိုက်ပါတယ်။အာဘီဘာသာရေးမေးဖြေကဏ္ဍကိုနားတော်တာဆင်းနေကြသောတောတာရှင်များနဲ့ကဘာသူကဘာသာအလုံးကိုစိတ်နှပြချမ်းမာချမ်းသာကြပါစေလို့ဖာသာဂျွန်ဆိုတင်ကဆုတောင်းမေတ္တာပို့တာလိုက်ပါတယ်။